တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Enemy ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ရဲ့နောက်ဆက်မိမ Enemy ကတော့ Tojo Revenger Season 1ရဲ့ Episode 6ကနေ9အထိပဲဖြစ်ပါရစေ။ Episode 6ရဲ့အစမှာတော့ Dragon ရဲ့အတိတ်ကိုပြန်ပြထားက Dragon ရဲ့အမိဟာသူ့နဲ့နဲ့သားခနဲ့ကထွက်သွားခဲ့ပြီးသူ့ရဲ့အဖေကလည်းဘယ်သူမှမသိခဲ့ဘူး။ဒါပေမဲ့ Dragon ဟာအရက်ရှည်တဲ့အတွက်ကြောင်းမဆိုးတောက်ဖြစ်နေခဲ့ကငါးရက်မှခနဲ့ကနဂါးပုံတက်တူကိုကောင်းမထိုးခဲ့တယ်။အဲသူ့ကြောင်းသားတွေလည်းအရှက်ကြောက်ရတဲ့ Dragon ဟာလူမိုင်းတစ်စုစီမှအညံ့ခံခဲ့ရပြီးတနေ့မှာ AO စုရဲ့ခေါင်းဆောင်က Dragon ကို Mikey ဆိုတဲ့ကောင်ကိုတွားခေါ်ခိုင်းတယ်။ Dragon လည်း Mikey ကိုအပြေးတွားခေါ်ခဲ့ပြီး Mikey ဟာသူထင်သားသလိုမဟုတ်ဘဲနဲ့အကောက်တက်တလေးဖြစ်နေတာကြောင့်အံ့ဩခဲ့ရတယ်။ခေါ်တဲ့နေရာကိုရောက်ရောက်ချင်းမှာပဲမိုက်ကီကခုံပြီးမျက်ခွက်ကိုပိတ်ကန်လိုက်တော့လူမိုက်ကောင်းဆောင်လဲတစ်ခါတည်းမှောက်သွားပြီးဒရဂန်ကမိုက်ကီကိုတစ်ခါလဲလိစားသွားခဲ့တယ်။အချိန်ကစပြီးဒရဂန်နဲ့မိုက်ကီလည်းတငငချင်းဖြစ်သွားကြတယ်။တက်ခီမီချီကတော့ပစ္စုပန်ကိုပြန်ရောက်လာပြီးနာအိုတိုနဲ့အတူအိုဆာနိုင်းကိုလိုက်ရှာတယ်။မော်ဖီးယားဆက်ကောင်းဆောင်ဖြစ်ခဲ့တဲ့အိုဆာနိုင်းဟာအခုမှတော့အော်အောင်ငေါက်ခံနေရတဲ့လူသမားဖြစ်နေပြီးတက်ခီမီချီတို့လည်းအိုဆာနိုင်းကိုမေးတော့အိုဆာနိုင်းကသူတို့ခိုင်းကဒရဂန်ကိုမတက်ခဲ့ကြောင်းနဲ့တူမန်ခိုင်းကိုတွေးခွဲရန်စီစဉ်နေဆွဲခဲ့ကြောင်းပြောပြတယ်။အဲဒါကြောင့်တက်ခီမီချီဟာအတိတ်ကိုပြန်သွားပြီးတူမန်နဲ့မော်ဖီးယားဆံပွဲမဖြစ်အောင်တားဖို့ကြိုးစားတယ်။အတိတ်ကိုပြန်ရောက်သွားတော့သူကအာခုံရဲ့စပိန်နောက်မှာထိုင်နေခဲ့ပြီးသူကအာခုံကိုပြန်မြင်လိုက်ရတဲ့အတွက်အယံဝသာသွားတယ်။အဲနောက်မှာခိုင်းတစ်ခုတိုက်ခိုက်တာကိုတားဖို့အတွက်မိုက်ကီကိုအပြေးပြောပေးမယ်။မိုက်ကီကလက်မခံတာကြောင့်တာခီမီချီလည်းအခက်တွေ့နေခဲ့တယ်။အဲ့ချိန်မှာပဲမော်ဖီးယားစခိုင်းကသူတို့စီရောက်လာတယ်။အဲဒါကြောင့်ဖန်ကအူဆာနိုင်းနဲ့ချပြီးအူဆာနိုင်းရဲ့ထိုးချက်ကြောင့်ဖန်လည်းသတိမေ့ကနီးဖြစ်သွားတယ်။ဒါပေမဲ့ဖန်ကအရှုံးမပြေဆက်ချနေပြီးအဲဒါကိုတာခီမီချီကတားဖို့လို့တော့မိုက်ကီကဝင်ပါဖို့တားတယ်။နောက်ဆုံးမှာဖန်အရှုံးပေးတဲ့အတွက်မိုက်ကီကဖန်အစားဝင်ချတယ်။မိုက်ကီတစ်ချက်ကန်လိုက်တာအူဆာနိုင်းလည်းမှောက်သွားတယ်။မိုက်ကီကတစ်ဖက်ကလူတွေစိန်ခေါ်နေချိန်မှာအိုဆာနိုင်းကပလင်ကွဲကောက်ပြီးမိုက်ကီကိုပြေးထိုးဖို့လုပ်ပေမဲ့ဒရဂန်ကကောက်ွက်လိုက်နိုင်ခဲ့တယ်။အဲ့ချိန်မှာဂျဲကားတန်ကြာလို့အားလုံးကပြေးဖို့လုပ်နေတဲ့အချိန်မှာဖန်ကအိုဆာနိုင်းကိုဓာတ်နဲ့ပြေးထိုးတယ်။ဂျဲတွေရောက်လာချိန်မှာတော့မိုက်ကီတို့ကိုထွက်ပြေးခိုင်းပြီးဖန်ကတုတ်ကိုသူဂျဲလက်ထဲမှာပန်းခံလိုက်တယ်။ထွက်ပြေးလာတဲ့အချိန်မှာတက်ခီမီချီကပင်မန်းလို့မေးလဲသွားခဲ့ပြီးသူစေးရုံမှာပြန်လို့လာတဲ့အချိန်မှာအမ်မာကဘေးမှာရှိနေခဲ့တယ်။အမ်မာကတူမန်ကိုင်းဟာမိုက်ကီအဖွဲနဲ့ဒရဂန်အဖွဲဆိုပြီးကွဲသွားကြောင်းကိုပြောပြတယ်။တက်ခီမီချီလည်းစေးရုံကဆင်းပြီးအိမ်မှာအကိစနဲ့ပတ်သက်ပြီးခေါင်းဆောင်နေခဲ့ကတက်ခီမီချီတငယ်ချင်းတွေရောက်ရှိလာပြီးနောက်တော့ဒရဂန်မှာရောက်လာခဲ့တယ်။တက်ခီမီချီကဒရဂန်ကိုမိုက်ကီအကြောင်းပြီးတော့ဒရဂန်ကမိုက်ကီကိုစိတ်ပြတ်နေပြီးတူမန်ကလည်းကွဲတော့မယ်လို့ပြောကအိမ်ပြန်ဖို့လုပ်တယ်။တက်ခီမီချီလည်းလိုက်ဖြောင်းချနေပြီးအိမ်ကအထွက်မှာမိုက်ကီနဲ့တူးတယ်။မိုက်ကီနဲ့ဒရဂန်လည်းထပ်စကားများပြီးတက်ခီမီချီရဲ့ပစ္စည်းတွေကိုပစ်ပေါက်ပြီးရန်ဖြစ်ကြတယ်။တက်ခီမီချီလည်းသူ့ပစ္စည်းတွေပျက်စီးသွားလို့ဒေါသထွက်နေခဲ့ပြီးမိုက်ကီနဲ့ဒရဂန်ရန်ဖြစ်နေတာကခိုင်းကလူတွေအတွက်ပလောင်နေတာကြောင့်ပြောပြရတယ်။အဲ့ချိန်မှာမိုက်ကီကတက်ခီမီချီရဲ့ကောင်းပေါ်မှာချီလို့တင်နေတာကိုပြောတော့အလုံးကဝိုင်းကြီးကြတယ်။ဂျီမောနေရင်နဲ့မိုက်ကီနဲ့ဒရဂန်လည်းပြန်လည်အဆင်ပြေသွားကြပြီးတက်ခီမီချီရဲ့မရှင်ကလည်းအောင်မြင်သွားခဲ့တယ်။အဲ့နောက်မှာအမ်မာနဲ့ဟီနာရောက်လာပြီးဟီနာကရှစ်လပိုင်း၃ရက်နေကြရင်သူနဲ့အတူပွဲတော်ကိုသွားဖို့ဖိတ်ခေါ်တယ်။ပွဲတော်နေကြတော့ဒရဂန်အမ်မာတက်ခီမီချီနဲ့ဟီနာတို့ကအတူတူသွားကြပြီးတက်ခီမီချီနဲ့ဟီနာကရှောက်ပတ်နေတော့မိုးရွာလာတော့တောထဲမှာမိုးဝင်ခိုးကြတယ်။တက်ခီမီချီကိုလည်းအရင်ကကိစ္စတွေခွင့်လွှတ်တယ်လို့ပြောပြီးနမ်းဖို့လုပ်တယ်။အဲ့ချိန်မှာတက်ခီမီချီတငယ်ချင်းစီကဖုန်းလာပြီးဘိုင်းတွင်ကပြဿနာတွေကမပြီးသေးကြောင်းနဲ့မိုက်ကီရဲ့အဖွဲ့ဝင်တချို့ကဒရဂန်ကိုတပ်ဖို့ကြံနေကြောင်းသတင်းပေးတယ်။ဒရဂန်နဲ့မိုက်ကီပြန်တဲ့သွားခဲ့ပေမဲ့မိုက်ကီရဲ့အဖွဲ့ဝင်တချို့ကဒရဂန်ကိုမချိနဲ့ကြဘူး။တက်ခီမီချီလည်းဒရဂန်ကိုကယ်ဖို့လိုက်ရှာရင်ကီယိုမာဆာနဲ့မော်ဖီးယားစ်ကဒရဂန်ကိုတပ်ဖို့တိုင်ပင်နေတဲ့စီကိုရောက်သွားတော့သူကခိုးနားထောင်တယ်။ခိုးနားထောင်နေတာမိသွားတော့တိတ်နဲ့ပတ်ပြီးထွက်သွားကြတယ်။ဟီနာကတက်ခီမီချီကိုရှာတွေ့ခဲ့ပြီးကြိုးဖြီးပေးလိုက်တယ်။အဲ့မှာတက်ခီမီချီကစိတ်ဓာတ်ကျပြီးငိုကြွေးနေခဲ့ကဟီနာကသူ့ကိုနမ်းပြီးအပိစကားပြောတော့သူလည်းပြန်အားတင်းပြီးဒရဂန်ကိုဆက်ချခဲ့တယ်။အဲ့ချိန်မှာမစ်ဆူအန်နဲ့တွေ့ပြီးဒရဂန်ကိုတပ်ဖို့ကြံစီနေတာဟာကီယိုမာဆာတို့နဲ့မဟုတ်ဘဲနဲ့ဖန်ရဲ့တငယ်ချင်းဖေးရန်ကပါပါချောင်းတိလိုက်ရတယ်။အကြောင်းရင်းကတော့မိုက်ကီကဖန်ကိုထောင်အောင်နဲ့လွတ်အောင်ပတ်စံနဲ့လက်ထိုးချင်းပေမဲ့ဒရဂန်ကလက်မခံခဲ့တာကြောင့်ပဲဖြစ်တယ်။ဒရဂန်နဲ့အမ်မာကိုမော်ဖီးယားစ်ဂိုင်းဝင်တွေနဲ့ဖေးရန်တို့ကဝိုင်းထားတယ်။တက်ခီမီချီနဲ့မစ်ဆူရတို့ရောက်လာတဲ့အချိန်မှာတော့ဒရဂန်တယောက်ထက်တိုက်ခိုက်နေခဲ့ကအဲ့နောက်မှာမိုက်ကီလည်းရောက်လာခဲ့ပြီးမော်ဖီးယားစ်ဂိုင်းရဲ့ခေါင်းဆောင်တစ်ယောက်ဖြစ်တဲ့ဟာမန်မှရောက်လာခဲ့တယ်။ဟာမန်ကိုမိုက်ကီကကန်လိုက်တာဟာမန်ကလက်နဲ့ပြန်ကားလိုက်တယ်။မိုက်ကီတို့ခတ်တွေ့နေတဲ့အချိန်မှာတူမန်ဂိုင်းသားတွေအားလုံးဆိုင်ငယ်တွေနဲ့ရောက်လာကြတယ်။လူစုံတော့တူမန်နဲ့မော်ဖီးယားစ်ချပွဲကြီးစတင်တော့တယ်။အလုံးချနေတဲ့အချိန်မှာတာခီမီချီကတော့ခီယိုမာဆာကဒရဂန်ကိုတတ်မှာတိနေတာကြောင့်တာစီဘူလက်ရှာနေခဲ့တယ်။မိုက်ကီကဖေးရန်စီသွားပြီးဂိုင်းကိုပြန်လာဖို့ပြောတယ်။တာခီမီချီကဒရဂန်ကိုရှာနေတုန်းမှာခီယိုမာဆာကဘေးကဖြတ်သွားတယ်။ခီယိုမာဆာလက်ထဲမှာခြင်ထားတဲ့ဓာတ်ကိုလှမ်းကြည့်လိုက်တော့တွေးနေပေးနေတာကိုတွေးလိုက်ရတယ်။ခီယိုမာဆာရဲ့အနောက်ကိုလှမ်းကြည့်လိုက်တော့သူ့ရိုင်ထဲမှာလဲနေတဲ့ဒရဂန်ကိုမှတွေးလိုက်ရကအပီဆုတ်နိုင်လည်းပြီးဆုံးသွားခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။